ဒါဟာမင်းပဲမင်းရဲ့အဖေသူ့အဖေအဲ့ဒီလိုနဲ့နောက်ပြန်သွားကြည့်ရင်ရှေးခေတ်ဝတ်စုံတွေတန်ချက်ကအင်ကြီးတွေမမတ်စင်ကြီးတွေကိုကြော်လွန်ပြီးနောက်ဆုံးမှာတော့မြေကြီးပေါ်မှာထိုင်နေရင်ပိုးဟတ်တကောင်ကိုဝါးစားကနေမဝင်ခင်မသေးအောင်ကြိုးစားနေရတဲ့မင်းရဲ့ဘိုးဘေးတစ်ယောက်စီရောက်သွားလိမ့်မယ်အဲ့ဒီလူဟာမင်းရဲ့ဘိုးဘေးပဲသူ့မှာနာမည်မရှိဘူးဖနက်မရှိဘူးနောက်တစ်ချိန်မှာကဖင်းတက်နဲ့မုတ်တွေဆွဲလန်းနေတဲ့မင်းလိုသားစင်မြေဆက်တစ်ယောက်ရှိလာမယ်ဆိုတာကိုလည်းသူလုံးဝမသိရှာဘူးဒါပေမဲ့အဓိကအချက်ကမင်းရဲ့မျိုးရိုးစဉ်ဆက်ထဲကတယောက်ယောက်သာအချိန်မှပြီးချေချော်ခဲ့မယ်အကောင်ကောင်ရဲ့အစားခံလိုက်ရမယ်ဒါမှမဟုတ်သားသမီးမရခဲ့ဘူးဆိုရင်မင်းအခုလိုရှိနေမှာမဟုတ်ဘူးမင်းတည်ရှိနေတာဟာမင်းမတိုင်ခင်ကလူပေါင်းထောင်ချီဟာတည်တဲ့အချိန်မှာမတည်ပဲရှင်တန်ခဲ့ကြလို့ပဲမင်းဟာကံကောင်းယုံတင်မဟုတ်ပဲပြင်းထန်တဲ့တိုက်ဆိုင်မှုတွေနဲ့ဇွဲကောင်းတဲ့ဇီဝဗေဒဖြစ်စဉ်တွေရဲ့ရလဒ်တစ်ခုပဲမင်းဒီလောကထဲကိုမရောက်လာဖို့ဘလောက်တောင်နှိစက်ခဲ့တယ်လဲဆိုတာသိရအောင်လူသားမျိုးနွယ်တမိုင်းမှာအနည်းရရှိဆုံးအချိန်ကာလ9ခုကိုကြည့်ရအောင်နံပါတ်5ရေခဲပြင်ခေတ် The Ice Age လွန်ခဲ့တဲ့နှစ်ပေါင်း20ခန့်ရေခဲပြင်ခေတ်မှာကမ္ဘာကြီးဟာနေကျင်စရာမကောင်းခဲ့ဘူးနှစ်မိုင်လောက်ထူတဲ့ရေခဲပြင်ကြီးတွေကတိုက်ကြီးတွေကိုဖုံးလွှမ်းထားပြီးအပူချိန်တွေအလွန်အမင်းကျဆင်းခဲ့ပါတယ်အဲ့ဒီခေတ်မှာမင်းသက်ရှင်နေရင်မင်းရဲ့နေ့စဉ်ဘဝဟာအေးဒဏ်ကြောင့်မတည်အောင်ကြိုးစားတာကြောင်းကားတစ်စီးစာလောက်ရှိတဲ့မမတ်စင်တွေကိုအမဲလိုက်တာနဲ့ကူအောင်ချင်းသေးကြီးတွေစီကနေပြေးလွှားရတာမျိုးတွေဖြစ်မှာပါမင်းရဲ့အိမ်ဟာမမတ်စင်ရိုးတွေနဲ့စောက်ထားတဲ့ဒါမှမဟုတ်ဆွေမျိုးတွေနဲ့တိုးဝေးနေရတဲ့ကူတစ်ခုဖြစ်နိုင်ပါတယ်မင်းမှာခြုံထက်တဲ့တစ်သားချောင်းတစ်ချောင်းပဲရှိပြီးမင်းမဲလိုက်ရမယ့်အကောင်ကတန်6000လောက်လေးကမင်းကိုပြန်တက်ဖို့ကြိုးစားနေတာမျိုးပါငတ်မုတ်ဘေးကြောင့်မတည်ရင်တောင်မှတာမန်ရှက်နာလေးတစ်ခုပိုးဝင်ယုံနဲ့မင်းတည်သွားနိုင်ပါတယ်အဲ့ဒီခေတ်မှာပရိဇီဝဆေးတွေကာကွယ်ဆေးတွေမရှိဘူးအပင်တွေကိုဝါးစားပြီးကံကောင်းပါစေလို့ဆုတောင်းရတဲ့အိမ်တွင်းကူထုံးတွေပဲရှိတာပါနံပါတ်4စိုက်ပျိုးရေးခေတ်ဦး Dawn of Agriculture လွန်ခဲ့တဲ့နှစ်ပေါင်း30ခန့်မှာလူသားတွေကအခြေချပြီးစိုက်ပျိုးစားတောက်ဖို့ဆုံးဖြတ်ခဲ့ကြပါတယ်ဒါဟာစိုက်ပျိုးရေးခေတ်ဦးပေါ့ဒါပေမဲ့ဒီအပြောင်းလဲကဘဝကိုပိုခက်ခဲစေခဲ့ပါတယ်လူတွေစုပြုံနေထိုင်လာလို့ယောဂတွေတောမီလို့ကူးဆက်လွယ်လာသလိုအသားတက်နေပြီးဗီတာမင်ချို့တဲ့အစားအစာတွေကြောင့်သွားတွေပုတ်ဆွေးကုန်ပါတယ်တီးနှက်ဖြတ်ပိုးတွေဒါမှမဟုတ်ရေကြီးတာမျိုးတစ်ကြိမ်ကြုံယုံနဲ့တင်တရွာလုံးငတ်မွတ်ပြီးသေဆုံးသွားနိုင်ပါတယ်နံပါတ်3မွန်ဂိုကျူးကျော်မှုများ The Mongol Invasions 1300စုမှာမင်းအသက်ရှင်နေရင်မိုးကုတ်ဆက်ဝိုင်းမှာဖုံလုံးကြီးတွေကိုမြင်တာနဲ့မင်းမှာကြောက်လန့်မှုအချိန်3မိနစ်ပဲရှိတော့မယ်ဂျင်ဂစ်ခံဥဆောင်တဲ့မွန်ဂိုစစ်တပ်ဟာတနာညတာမှုလုံးဝမရှိပဲအကြီးမားဆုံးနယ်မြေကိုသိမ်းပိုက်ခဲ့ပါတယ်သူတို့ဟာမြို့တွေကိုမြေလံဖျက်ဆီးပြီးလူဦးရေအမြောက်များကိုတပ်ဖြတ်ခဲ့ပါတယ်မွန်ဂိုမြင်းစည်းလေးသမားတွေဟာကိုက်300အကွာကနေမြင်းစည်းရင်ပစ်ခတ်နိုင်စွမ်းရှိပြီးဒါဟာတင်ကားတွေမပေါ်ခင်ကတည်းကအသုံးပြုခဲ့တဲ့ရွေလျားစစ်စင်ရေးပါပဲမွန်ဂိုကျူးကျော်မှုကြောင့်ကမ္ဘာလူဦးရေရဲ့10%ခန့်သေဆုံးခဲ့တယ်လို့ခန့်မှန်းကြပါတယ်နံပါတ်2အနက်ရောင်သေမင်း The Black Death 1348ခုနှစ်မှာဥရောပတိုက်ဟာအာရှကလာတဲ့တန်းတွေကြောင့်ပလိတ်ယောဂဆိုးဒဏ်ကိုခံခဲ့ရပါတယ်အဲ့ဒီခေတ်ကလူတွေဟာတကိုယ်ရည်တန့်ရှင်းရေးအယူအဆမရှိကြတဲ့အတွက်ယောဂကူးစက်မှုဟာထိမ့်မနိုင်သိမ့်မရဖြစ်ခဲ့ပါတယ်လက်ဆွဲနှုတ်ဆက်တာခွက်တစ်ခုတည်းနဲ့အတူတောက်တာဒါမှမဟုတ်ယောဂရှိသူနဲ့လေထုတစ်ခုတည်းမှာအတူနေုံနဲ့တင်ကူးစက်နိုင်ပြီးအသက်ရှင်တန်နိုင်ဖို့ဆိုတာလုံးဝကံတရားပေါ်မှာပဲမူတည်ခဲ့တာပါနံပါတ်1တိုဘာစူပါမီးတောင်ပောက်ကွဲမှု The Tauba Super Volcano Eruption လွန်ခဲ့တဲ့နှစ်ပေါင်း84သူညခန့်ကတိုဘာစူပါမီးတောင်ပောက်ကွဲမှုဟာလူသားမျိုးနွယ်ကိုကဘာပေါ်ကနေပျောက်ကွယ်သွားလူနီးပါးဖြစ်စေခဲ့ပါတယ်မီးတောင်ပောက်ကွဲမှုကြောင့်ပြာတွေဟာကောင်းကင်တစ်ခုလုံးကိုဖုံးလွှမ်းသွားပြီး6နှစ်ကနေ10နှစ်အထိနေအောင်ကြီးကိုပိတ်ဆို့ထားခဲ့ပါတယ်ဒါကြောင့်ကမ္ဘာအပူချိန်တွေရုတ်တရက်ကျဆင်းသွားပြီးအပင်တွေသေဆုံးကဂေဟစနစ်တွေပျက်စီးကုန်ပါတယ်အဲ့ဒီအချိန်မှာလူသားဦးရေဟာ3.0အောက်ထိလျော့နည်းသွားခဲ့ပါတယ်ယနေ့ရှင်တန်နေတဲ့လူသားတိုင်းဟာအဲ့ဒီလိုခက်ခဲတဲ့ကာလကိုကြံ့ကြံ့ခံကြော်ဖြတ်နိုင်ခဲ့တဲ့အနှဲငယ်သောရှင်တန်ကြံရစ်သူတွေစီကနေဆင်းသက်လာတာပါမင်းဟာမင်းရဲ့ဘိုးဘေးတွေမမတ်စင်တွေကိုတိုက်ခိုက်ပြီးရှင်တန်ခဲ့ရတဲ့အံ့ဖွယ်ရလဒ်တစ်ခုပဲဆိုတာကိုသတိရပါအခုပဲရှင်တန်ခွင့်ရနေတော့ follow နဲ့ like လုပ်ထားလိုက်ပါဦး